ที่ยอดเขาหมดเลยยีเบสโซซีมาทำไว้มุสลิมดูส่งเยสราอูเลยผิดไปแต่เจ้ามือจะมารู้ในเนี่ยที่นี่ก็ติงาโรวัดเอ็นจ็อบผิดไปยีเนี่ยลูกกายคนนั้นเป็นผิดไปถ้าเรามุทีวีโรจะมารู้ว่ามาสเตอร์เนสเซตโตเยนเนสเซตโตเยนนี่เนสเซลีเยนนี่มาไปนะไปก็จะวีโรจะมารู้ส่งเยสมาผิดไปยีต้องใช้ส่งเยสเนี่ยมาเนี่ยมาในงานปีดูปีลงผู้ว่าป่าวส่งเยสพูเน่ยีเนี่ยเป็นตัวที่ส่งยามเอ็ดเชลล์ดุยส่งยันส่งยันตีดีเชลล์ดุยกูตีชินายบูยีนี่ขนาดกูจิมบ้ามาเชื่อป่าเลยวัตถุแมเนจเมนต์มาไปตัวไม่ป่าวมีมีมาในงานนี้เนี่ยมีด้าเซนยีเยี่ยมยี่กอมดีกาช้ามาถ่ายเนี่ยช่างตรงเดียมายีกูตีชาสินิดจ้าสินแมงแข่งกันไหนเนี่ยในงานจะในงานพี่เอาจูซานีรับที่เดือดลูอุทงลุงกับพี่ว่าเลยก็ว่ายีนี่มาเอารุ่นยีเนี่ยเป็นตัวที่ส่งยามูรียีเนี่ยเป็นตัวที่ขนาดกูสุนีตัวมาพี่บีကျေးဇူးတွေကိုလည်းကြည်ကြင်ပြင်းပြန်ပါဝင်စီခြင်းလည်းလို့ပြောပါတယ် Water management လို့ပြောလို့ရှိရင်ကျွန်တော်တို့အပိုင်းသုံးပိုင်းပါဝင်ပါတယ်ဒီအပိုင်းသုံးပိုင်းပြည့်စုံမှာကျွန်တော်တို့က water management ကိုခေါ်နေမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံအနေနဲ့ကျွန်တော်တို့ဒီမြို့သားအဆင့်ရေရင်းကော်မတီကချက်မှတ်ထားတဲ့2030မှာကျွန်တော်တို့က water efficient country ပေါ့နော်ရေကိုတည်ချာစနစ်တကျစီမံခန့်ခွဲနိုင်တဲ့နိုင်ငံတနိုင်ငံဖြစ်အောင်လို့ကျွန်တော်တို့ကြိုးစားဆောင်ရွက်နေခြင်းဖြစ်ပါတယ်ပထမနေ့မှာကျွန်တော်တို့က professional level ဆိုတာအဓိကကျွန်တော်တို့က ERR မြေကြီးကိုကျွန်တော်တို့အခုကမ္ဘာပံနဲ့ဟလာဘယ်ဆောင်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေဆောင်ရွက်နေတယ်။အဲ့ဒီလိုလုပ်ငန်းဆောင်ရွက်နေတဲ့အချိန်မှာပြည်သူလူထုအနေနဲ့လည်းပါဝင်ဆွေးနွေးနိုင်တဲ့နိုင်ငံတကာအဖွဲ့အစည်းတွေရောကျွန်တော်တို့ပူးပေါင်းဆောင်ရွက်နေတယ်။ဒါတွေကိုအများပြည်သူလည်းသိစေခြင်းနဲ့ပါဝင်လည်းပါဝင်စေခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီက professional section ဆိုပြီးတော့ကျွန်တော်တို့ပထမနေ့မှာအပိုင်းဖွဲ့ချတာချင်းဖြစ်ပါတယ်။စေယုံလို့ယုံကရေစိုးရည်ညစ်တွေကိုဒီတိုင်းမြစ်ထဲကိုမစွန့်ပြရတော့ပဲတန်းစင်ပြီးမှစွန့်ပြဖို့ဥပဒေတရထုတ်ပြန်ခဲ့လို့စီးပွားရေးလောကကိုကြက်ရိုက်သွားခဲ့တယ်လို့ဒီဥပဒေကိုနာခံဖို့အတွက်ရေစိုးစရုံတွေအရင်ထောင်ရမှာဖြစ်တယ်လို့ဒေါက်ခင်နီနီသိန်းကပြောပါတယ်။ဒါကြောင့်အလုတ်ကင်တွေများလာတော့မယ့်အကြောင်းကိုလည်းအခုလိုဆက်ရှင်းပြပါတယ်။ပါဝင်ကြီးထိမ့်သိမ့်ရင်းနဲ့တစ်တော်ကဝင်းကြီးဌာနအဲ့ဒီကနေထုတ်လိုက်တဲ့မြန်မာနိုင်ငံလုံးဆိုင်ရာဒီပါဝင်ကြီးထိမ့်သိမ့်ရင်းဥပဒေဆိုတာရှိတယ်အဲ့ဥပဒေထဲမှာတစ်ခုကဘာလဲဒီစိတ်ယုံအလုံးယုံတိုင်းကမိမိရဲ့ရည်စိုးကိုဒီတိုင်းမြစ်ထဲကိုလွတ်မပြေအောင်လုပ်ဘူးလေတိုက်စင်ပြီးမှလွတ်ပြေပါတဲ့အဲ့ဒါဥပဒေနော်အဲ့တော့အဲ့ဒီဥပဒေကဘာလို့တော့ဒီဆိုရစီးပွားရေးဟိုဆိုင်ရလောကရခရဲ့ရိုက်သွားတာမနာကလုံးမမြင်ရဘူးဒီစာနာခံရမယ်โอเคနာခံမီဟေးဆိုရင်တို့ပထမဆုံးမလုပ်ရမှာလေအဲ့ဒီရေစိုးတန့်စင်စက်ယုံဆောက်ရမှာအဲ့တော့အခုနေပေါ့နော်စီးပွားရေးစိတ်ဝင်စားလို့ရေစိုးတန့်စင်နဲ့စက်ယုံထောင်တဲ့လုပ်ငန်းတစ်ခုထောင်လိုက်ရဲ့အဲ့ဒါက SME ပဲအဲ့ဒါက job ပဲဆိုတော့ဒီဥပဒေတွေရနေပြီးတော့ဒီ job တွေကို create လုပ်ပေးနိုင်ကမ္ဘာယင်းနေခန္ဓာကိုကမ္ဘာနိုင်ငံတည်တည်မှကျင်းပနေကြတာဖြစ်ပြီးမြန်မာနိုင်ငံမှာတတိယအကြိမ်မြောက်ကျင်းပမှလည်းဖြစ်ပါတယ်။မတ်လ23ရက်နေ့14ရက်နေ့တွေမှာနေပြည်တော်မှာ2ရက်ကြာကျင်းပသွားမှလည်းဖြစ်ပါတယ်။ဒီပွဲတော်မှာနိုင်ငံတကာ professional ရဲ့ဆွေးနွေးမှုတွေပါဝင်မှာဖြစ်တယ်လို့ကမ္ဘာယင်းနေခန္ဓာကိုမြန်မာနိုင်ငံမှာနိုင်ငံတော်ခန္ဓာတည်ရနေနဲ့ကျင်းပသွားမှလည်းဖြစ်ပါတယ်။